ဒီဗီယောဂဝေဒနာရှင်အယောက်တရာကိုစစ်ဆေးကြည့်ရင်6ယောက်နီးပါးလောက်ဟာ HIV ယောဂါပိုးတွေ့နေရတယ်လို့အမျိုးသားတီဗီယောဂတိုက်ဖျက်ရေးဗဟိုကပြောပါရယ်သူဇာလင်းသတင်းပေးပို့ထားပါရယ်ရှင်2018ခုနှစ် TB HIV စစ်တမ်းရဆိုရင် 8.5 ရာခိုင်နှုန်းက HIV ရောဂါပိုးတွေ့ရှိနေတာဖြစ်တယ်လို့ TB ရောဂါထုကုဆရာဝန်ကြီးကပြောပါတယ်။ TB ရောဂါလူနာသစ်တွေရဲ့ 9.3 ရာခိုင်နှုန်းမှာလည်း HIV ကူးစက်နေကြောင်းတွေ့ရတယ်လို့အဲ့ဒီစစ်တမ်းမှာဖော်ပြထားပါတယ်။အဲ့တော့မြန်မာနိုင်ငံမှာ HIV ဖြစ်ပွားမှုအခြေအနေကတော့ကျွန်တော်တို့မြန်မာနိုင်ငံမှာတော့ TB HIV เนาะ TB HIV ကတော့ကျွန်တော်တို့တွန်တွဲတဲ့ရောဂါတစ်ခုပေါ့။ကျွန်တော်တို့ TB ရောဂါတွေမှာပေါ့လေ။HIV ပေါက်ကြည့်မယ်ဆိုလို့ရှိရင်ဆိုလို့ရှိရင်ကျွန်တော်တို့ 8.5 ရောင်နှုန်းတော့ကျွန်တော်တို့က TB လူနာ 8.5 ရောင်5ရောင်တော့ရခိုင်နှုန်းမှာ HIV ကိုတွဲလဲရှိတာပေါ့ဖြစ်ရှိတယ်။ဒါကြောင့်မလို့ကျွန်တော်တို့ကခုတော့တည်းမျိုးသားเนาะကျွန်တော်တို့ကုဟန်ကြကရာသားအဖွဲ့နဲ့ပေါင်းပြီးတော့ TB လူနာအတိုင်းကို HIV ပေါက်တယ်။ HIV မှာပိုးတည်ဖြစ်ပြီဆိုလို့ရှိလို့ရှိရင်ကျွန်တော်တို့ပေါက်တော့တယ်။ TB ဆေးရောเนาะ NAB ကနေပြီးတော့ ERD ဆေးရောကျွန်တော်တို့တွဲပြီးတော့ကုသမှုပေးနေပါလေဆိုတော့မြန်မာနိုင်ငံမှာရှိတဲ့လူဦးရေလူအယောက်200မှာလဲလူတစ်ယောက်က HIV ရောဂါပိုးရှိနေတယ်လို့ INDS Epidemic Model HIV INDS ဖြစ်ပွားမှုအခြေအနေခန့်မှန်းတွက်ချက်စာရင်းတွေရသိရပါတယ်။ဒါပြင် HIV ရောဂါအတွက်တားဆီးပြီးရောဂါကိုထိန်းထားနိုင်တဲ့ဆေးဝါးတွေလည်းပေါ်ထွက်လာတဲ့အတွက်လက်ရှိမှာတော့2009ကထက်ဖြစ်ပွားနှုန်းထက်ဝက်ကျဆင်းနေလို့လည်းပြောပါတယ်။ဒါကြောင့် HIV ရောဂါအတွက်တန်ရရှိနေပြီဆိုရင်ကြောက်စရာမလိုပဲသက်ဆိုင်ရာဆေးကန်းတွေမှာတွားရောက်ဆစ်ဆွေးပြီးစေကူတာမှုခံယူဖို့ကိုလည်းတိုက်တွန်းထားပါတယ်။အခုဆိုရင်ပေါ့နော် HIV လို့ပြောရတာနဲ့ဟိုဒါလူတွေကကြောက်စရာလို့မကြရဘူး။အဲတော့ဒီလူတွေပြောချင်တာ HIV ကတော့ဒီလိုသူ့ရဲ့နေသူဆေးမရှိတော့မဟုတ်တော့ပါဘူးပေါ့နော်။အခုဆိုလို့ကျွန်တော်ကတော့ဒီဆေးရည်လည်းပြထားတယ်ပေါ့နော်။ခုလို့ရတဲ့အခြေအနေပေါ့။တောက်ကင်းတာမဟုတ်ဘူး။ကိုချင်းရဲ့ဆေးပေါ့။ဒီခန္ဓာကိုယ်ကြီးကဒီပောက်ပွားနေရဲ့ပိုးတွေမပောက်ပွားတော့ကျွန်တော်တို့အခြေအနေတိုင်းတိုင်းကိုချင်းချင်းချင်းရဲ့ဆေးရည်ပေါ်နေပြီ။အဓိကတော့ဆေးမမှန်တာပေါ့ပဲ။ဒီဆေးရည်ကိုလည်းကျွန်တော်တို့ဒီဒီမှာကျကနေဟာမေတင်းနေပါတော့ဘယ်သွားတော့ခဏ TV နဲ့နည်းနည်းကြွားတာတက်တော့တာတက်တော့တော့ပြီးနေရုံနဲ့ကိုသူ့ခန္ဓာကိုယ်ထဲမှာလည်းရောဂါပိုးကြီးနေနေမယ်တက်တန်းစီနေနိုင်တယ်ဒါအပြင်သူချစ်တဲ့သူတွေကိုလည်းခုနပြောတဲ့ဒီမျိုးသမီးကိုကူးတာတို့သူ့ကလေးကိုကူးတာတို့လည်းသူစိတ်တောင့်နေရုံနဲ့ကိုအများကြီးရှင်းချနိုင်ပါတယ်အကြောင်းမလို့တကယ်လို့တန်တရားရှိရဆိုရင်စုံဆိုင်နေပါနဲ့ကျွားတို့ခန္ဓာလေးမှာလာပြီးသူစစ်ဆေးပါရောဂါရှိရင်လည်းမကြောက်ပါနဲ့စိတ်ကူးတောင့်နေပါတော့ကျွန်တော်HIV ယောဂါပိုးကတော့လိင်ကနေတစ်စစ်အများဆုံးကူးစက်တဲ့ယောဂါဖြစ်ပြီးမူရင်းစေဘာကြောတဲ့ထိုးသွင်းရမှာယောဂါကူးစက်တာတွေသွေးသွင်းရမှာယောဂါကူးစက်တာတွေနဲ့မိခင်ကနေကလေးကိုကူးစက်တာတွေပဲဖြစ်ပါတယ်ကျမသူစာလင်းမှာ